မရတဲ့။နိနိမရတဲ့။ကရားပြည်နယ်ရှားတော်မြို့နယ်မှာဒီဇင်ဘာလ23ရက်နေ့ကစစ်ကားတစီးကို KNY တက်မတော် K ကဂျားဖြတ်တိုက်ခိုက်ခဲ့တာကြောင့်တိရမူတူးအူပါဝင်ကားပေါ်မှာပါလာတဲ့သူ၄ဦးတိဆုံခဲ့တယ်လို့ KNY မြို့သားများတိုးတက်ရေးပါတီ KNPP တာဝန်ရှိသူကတင်ပြပြောဆိုပါပါတယ်။ စစ်ကောက်စီရဲ hey. ့ဖားဆောင်မြို့နယ်အခြေဆိုင်ခရိုင်ရတ3လေးတည်ရမူလိုက်ပါတာတဲ့ရှင်ဟာကေတပ်ဖွဲ့ဝင်တွေနဲ့ထိတ်တိုက်တွေ့ပြီးပြစ်ခတ်ခံရတာဖြစ်တယ်လို့ KMBP ရဲ့အတွင်ရမူနှင့်ဦးအောင်စံမြင့်ကမြန်မာน้องကိုပြောပါရတယ်ကျွန်တော်တို့ကတော့ဒီနေ့တော့တော်တော်လေးလည်းတော့ဟိုသွားသွားလာလာလှုပ်ရှားနေရရှိရတယ်เนาะဒီနေ့ဒီချိန်မှာတော့ဟုတ်ပါတယ်ရှိတော့သူတို့ကလည်းကန်နယ်ကန်နယ်လာတော့ အာနဲ့လာတော့အ <laughs> ဲ့ခီးတွေ့မှုဖြစ်သွားတော့ကတွေ့ထိတ်တိုက်တွေ့သွားတော့ကအဲ့လာပါပဲကဘဝပါလာတဲ့လူလေးဦးတည်းကတည့်ရမှုဆိုသူဟာဘုံမှုအစရှိနိုင်ပြီးဂျန်တဲ့သူ၃ဦးဟာယူနီဖောင်းအပြည့်စုံမပါတာကြောင့်ဂျာတို့ကိုမသိရဘူးလို့သူကစက်ပြောပါတယ်တည့်ရမှုကအပြစ်ခံရတော့ကအတူပါလာတဲ့ရဲတပ်ဖွဲ့ဝင်တဲ့တခြားအနည်းကက်လုံခြုံရေးကဟာမောင်းပြစ်ခဲ့တဲ့ဆိုတဲ့အချက်ကိုတော့သူကအတည်မပြုခဲ့ပါဘူးအဲ့ဒီကကိုစောင့်ပြီးတိုက်ခိုက်ခဲ့တာမဟုတ်ပဲ ရှာတော်မျိုး ਨੇ တော်တဲ့တနေရာမှာနှစ်ဖက်ရုပ်တွေတွေ့ကြတာကြောင်းကေတက်ဖက်ဝင်နေကလက်ထဲငယ်နေနဲ့ပိတ်ခက်ခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်ကျွန်တော်တို့ ਨੇ ထိတ်တိုက်လမ်းဖြတ်ကူရင်းနဲ့တွေ့တာကအဲ့ဒီဇီးနဲ့ပဲဖြစ်သွားတာဘောနော်ဒါတွေကကျွန်တော်တို့နေနေပဲဟောကျွန်တော်တို့တွင်နေပဲလေဆိုတော့သူတို့သူတို့ကအဲ့ဒါတွားနဲ့ကျွန်တော်တို့နဲ့ထိတ်တိုက်တွားတွေ့ပြီးလိုက်တာဘောအဲ့လိုပါပဲငါကျော်နာတော့မဟုတ်ပါဘူးသူတို့လည်း သူတို့လည်းအဲ့ဒီနာမသွာလာနေတာပေါ့နော်သွာလာနေကသွာလာနေနေလည်းအဲ့လိုပါပဲကျွန်တော်တို့လည်းသွာလာတာပေါ့နော်အဲ့အဲ့ဒါလေးပါပဲကယားပြင်းနယ်ထဲမှာ KMPP လက်ออกခံ K ရဲ့အာဏာသိမ်းပြီးတဲ့နောက်ဒေသခံပြည်သူကာကွယ်တပ်ဖွဲ့ဝင်တွေစုပေါင်းဖွဲ့စည်းထားတဲ့ကင်းဒီမျိုးသားများကာကွယ်တပ် KMPP တို့ပူးပေါင်းပြီးအာဏာသိမ်းစစ်ကောင်စီကိုခုခံတော်လှန်နေတာကြောင့်တိုက်ပွဲတွေဟာနေ့တိုင်းလိုလိုဖြစ်နေတာပါဆရာနာရှင်စနှင့်မချုံငိင်းသည်တိုက်ပွဲတွေဆက်ရှိနေမှာဖြစ်တယ်လို့ဥဩအောင်စမြင့်ကပြောပါတယ် ဒီနေ့ टाइप ွဲတွေကကျွန်တော်တို့အရင်ငုံကလို့ကျွန်တော်တို့လှည့်နေကြအပွဲတွေနဲ့စစ်တမ်းနဲ့နှစ်ဖက်ပဲပြင့်နေတဲ့ टाइप ွဲမှို့တော်ဘူးလေဒီနေ့ကလူတုတရလုံးရဲ့ टाइप ွဲဖြစ်သွားပြီလေပွဲဖြစ်သွားပြီဆိုတော့ငါကတော့သူကတော့သူ့ဘေးပတ်ပတ်လဲမှာရန်သူတွေကတော့အကုန်လုံးမရှိနေတာဘွဲ့နော်လက်ရှိကြားပြင်းနေမှာလှုပ်ရှားနေလဲစစ်ကောက်စီတက်ဖော်ဝင်အများစုဟာနေမြေကတရင်နေမဟုတ်တာကြောက်လက်နဲ့အင်အားတာစီးရနေနေဘီမဲ နေပြည်တော်ညွှန်ကြားမှုချောင်းစစ်ကောင်စီတက်ကရှုံးနေနေတာဖြစ်တယ်လို့ KMBB ရဲ့ပြောဆိုဖွယ်ရှိသူဦးအောင်စံမြေကပြောပါရတယ်။1958ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ KMBB ဟာ1995ခုနှစ်မှာအစိုးရနဲ့အပြည့်ရဲ့လက်မှတ်ရေးထိုးခဲ့ပေမဲ့တုံးလာအတွင်းပြတ်ပြဲခဲ့ပါတယ်။2012ခုနှစ်မှာမတ်လာမှာပြည်နယ်အဆင့်အပြည့်ခက်ရစဲရေးသဘောတူညီမှုရခဲ့ပေမဲ့တနိုင်ငံလုံးပြည့်ခက်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတာတော့မရှိပါဘူး။ မြေကစားပြီးဒီနေ့အထိကြားပြင်းတဲ့အတွင်းကတိုင်ဝဲတွေမှာစစ်ကောက်စီဘက်ကအနည်းဆုံး200ကနေ300အထိတည်ဆုံးခဲ့ပြီးတော်လိုင်းအင်အားစုတွေဘက်ကတော့စကကနဲ့လောက်ရှိတယ်လို့ဒေတာအခြေဆိုင်တော်လိုင်းတစ်ဖက်ဝင်တွေကဆိုပေမဲ့တိကျအတည်ပြုနိုင်တာတော့မရှိသေးပါဘူးစစ်ကောက်စီဘက်ကတော့တိုင်းရင်သားလက်နက်ကန်အဖွဲ့စည်းတွေအပြင်အနေနဲ့ကျဲကဒေတာကန် PDF ဝင်နေဖြစ်ပွားနေတဲ့တိုင်ဝဲတွေအတွက်မှာသူတို့ဘက်ကထိတ်ခိုက်တည်ဆုံးမှုတွေနဲ့ပတ်သက်ပြီးထုတ်ပြန်ပြောဆိုတာမျိုးတော့မရှိပါဘူးခင်ဗျာ